မင်္ဂလာပါကျွန်တော်ကတော့ဆိုင်ဝင်နိုင်ဖြစ်ပါတယ်ကျွန်တော်ဒီနေ့ကတော့မြန်မာလိုင်စင်ကနေဂျပန်လိုင်စင်ကိုပြောင်းတဲ့အခါမှာပေါ့နော်အမောင်းဆောင်မွေးအဖြစ်ရဲ့အကြောင်းလေးကိုကျွန်တော်ဒီနေ့ပြောပြထားမှာဖြစ်ပါတယ်အရင်ဗီဒီယိုမှာကျွန်တော်ဂျပန်လိုင်စင်ကနေမြန်မာလိုင်စင်ကနေဂျပန်လိုင်စင်ကိုပြောင်းတဲ့လုပ်ပုံလုပ်ကြီးကိုလည်းဗီဒီယိုပါရှင်းပြထားပါပေါ့နော်စာလေးရေးထားပါတယ်အားလုံးကျွန်တော်ရဲ့ page မှာရော YouTube channel မှာရောဝင်ပြီးတော့မှကြည့်ပြီးတော့မှနားထောင်ကြည့်ကြပါဦးနော်โอเคပါကျွန်တော်ကတော့ပထမအမှားလေး post မှာလေးရေးထားတယ်ပေါ့เนาะအရင်ဆုံးဒီဟာလေးပြောမယ်เนาะကျွန်တော်ကတော့ဒီနေ့ကတော့เนาะကျွန်တော်ဘလိုဟိုဇက်နဲ့ဇက်ကိုရှင်းပြမယ်ဆိုတော့เนาะဟို power point လောက်တဲ့ချိန်မှာတော့တိတ်ပြီးတော့မှာပဲလောက်ပြတဲ့တော့ဒီပုံစံလေးပေါ့เนาะအဲဒါကျွန်တော်အရင်တုန်းကကျွန်တော်ခီးတော့လေတုန်းကမောင်းထားတဲ့ညီလေးမောင်းထားတဲ့ပုံပါဒါကျွန်တော်ရန်ကုန်မှာမောင်းတော်ပုံပေါ့เนาะဟန်ပြအနေနဲ့မရိုက်ထားတဲ့ပုံလေးကိုကျွန်တော်ဒီမှာပြန်ပြီးတော့မှတင်ရခြင်းဖြစ်ပါတယ်เนาะတင်ပြပုံမရှိတဲ့အတွက်ကြောင့်မို့ပါโอเคပါဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ကတော့မြန်မာနိုင်ငံကနေဂျပန်နိုင်ငံကိုအဲ့ဒီအမောင်းဆောင်ပွဲအကြောင်းလေးကိုပြောမယ်ပေါ့เนาะအဲကျွန်တော် post မှာလည်းရေးထားပါတယ်ကျွန်တော်တော့အမောင်းကိုဟို၄ခါတော့ကြာတော့เนาะ၄ခါကြာပြီးတော့မှ၅ခါမြောက်မှာအောင်ပါတယ်အဲတချို့တွေကတော့အများအပြားမြင်ကြည့်ရတော့၂ခါ၃ခါနဲ့ဆိုရင်အောင်ကြတာပေါ့เนาะကျွန်တော်အမောင်းတင်နေတဲ့ဒီဂျပန်တယောက်တော့မှလည်းခက်တယ်ပေါ့နော်တချို့ဆိုရင်ခုနှစ်ခါရှစ်ခါလောက်တော့ဖြေရတယ်တဲ့မှရှက်လို့လားအမှန်တိုင်းပြောတာပေါ့နော်ဟုတ်ကဲ့ပါအဲ့မှကျွန်တော်ကတော့နော်ကျွန်တော်ကတော့သိပြီးတော့မှမအောင်ကျွမ်းနေလို့မဟုတ်တဲ့အတွက်ကြောင့်မလို့မရှက်ပါဘူးပေါ့နော်အဲ့ကြောင့်မလို့၅ခါလောက်ထိရောဖြေလိုက်ရပါတယ်ဒီကွာဟိုခဏခဏမှဖြေချင်မှုဆိုလို့ရှိရင်အနာအမောင်းကိုများလေ့ကျင့်ပေါ့နော်အမောင်းကိုလေ့ကျင့်ဒီလိုအမောင်းလေးချင်းမို့အချိန်ရှိဘူးပတ်စံလဲကုန်နေဆိုလို့ရှိရင်တော့ဒါများဖြည့်ကြီးပေါ့နော်အဲတစ်ခါတစ်ခါသုံးခါလောက်တစ်ခါတစ်ခါပြလိုက်တာနဲ့ကိုအထာတိပါလိမ့်မယ် extend ကိုဘာလို့လောက်ရမယ်ဆိုပေါ့ကိုတိပါလိမ့်မယ်ပေါ့နော်အဓိကတော့ကိုယ့်ရဲ့ experience အကောင်းဆုံးပါပဲဒါပေမဲ့ကျွန်တော်လည်းအဲ့လိုပဲဒီတစ်ခါကျွန်တော်ရဲ့အပြေကြုံလေးကိုဟိုမျှဝေပေးခြင်းနဲ့အတွက်ကြောင့်မလို့ဒါဗီဒီယိုလေးလုပ်ထားတာပေါ့နော်အဲစာနဲ့လည်းရေးထားပါတယ်အဲ page မှာလည်းဝင်ပြီးတော့မှဖတ်ကြည့်ပါပေါ့နော်โอเคပါကျွန်တော်အတွေ့အကြုံရဆိုလို့ရှိရင်တော့ future မှာဆိုလို့ရှိရင်ကားနစီးဖတ်တယ်ပေါ့နော်ကားနံပါတ်တင်တယ်ကားနံပါတ်ညင်းတယ်အဲခဏ post မှာလည်းကြီးထားပါတယ်အခက်မှန်ကြီးရောက်10ရောက်ကြုံတော့ပေါ့နော်အဲ့တော့နှစ်တုပ်ခွဲလိုက်တယ်နှစ်တုပ်ခွဲပြီးတော့မှပဲပထမ500ချားလောက်ကအဲနံပါတ်1ကားပေါ့နော်အဲနံပါတ်1ကနံပါတ်6ထိကနံပါတ်1ကနံပါတ်6ကနေဟိုနံပါတ်2အဲ့လိုပုံစံမျိုးတော့ခွဲလိုက်တာပေါ့နော်အဲကျွန်တော်ကတော့အများအားဖြင့်တော့နံပါတ်1ဟိုပထမဆုံးဟိုအတုပ်မှာကြာတာများတာပေါ့နော်အဲ့ဒါတစ်ချိန်9နာရီကျော်လောက်မှသူတို့လာတယ်အဲ့ဒီအချိန်မှာကျွန်တော်6ဟို5ယောက်ကအရင်ဖြေရတယ်ပေါ့နော်။ဟုတ်ကဲ့ပါအဲ့အကြောင်းမလို့ဟိုနစီးရှိတယ်ပေါ့နော်။ဒီလို manual ရှိတယ်ဆိုတော့ရှင်တော့ manual တစ်စီးပေါ့နော်။အကား3စီးလောက်ထွက်တယ်။အဲကျွန်တော်တွေ့ရတော့အကားနစီးကိုကနံပါတ်1ဖြစ်မလားနံပါတ်2ဖြစ်မလား။နံပါတ်1ဆိုတော့အဲ့ဒါလည်းဟိုခေါ်တဲ့အချိန်မှာခေါ်တယ်နော်။အရှိကလူခေါ်တဲ့အချိန်မှာနောက်ကလူအဲ့ဒါနံပါတ်1ပါနံပါတ်2ပါဒါတော့ကိုရဟာပေါ့နော်။ဟိုနံပါတ်1နဲ့နံပါတ်1ကလည်းအများအဖြစ်တော့ course ကလည်းလည်းကွဲလို့ပြောပြီးမဲ့လေတူတူပဲတနည်းအားလို့ပဲကွဲတော့တာပေါ့နော်။ကျန်တဲ့နေရာတော့ဒီဟိုနံပါတ်တရားအားလုံးတူတူပဲကျွန်တော်ကလည်းကိုနံပါတ်1ကောနံပါတ်2ကောဟိုမောင်းဟိုဖြည့်တဲ့အတွေ့အကြုံရှိရပါတော့တော်တော်လေးအတွေ့အကြုံများပါတဲ့အတွက်ကြောင့်မလို့ဟိုဒီတနည်းအားတော့ပဲကွာလာပါမှာဆိုတဲ့အားလေးကိုကျွန်တော်သိလိုက်ပါတယ်ဟုတ်ကဲ့ပါကားရဲ့ဟိုမြေပုံအနေနဲ့ဆိုလို့ရှိရင်တော့ဒီ future မှာတော့မြေပုံပေးပေါ့နော်တခြားဟိုချီပါတော့ဘာလို့ဆိုမြေပုံပေးရလို့ပြောရပါတော့တခြားခရိုင်မှာမြေပုံပေးရလို့ထင်တယ်ကျွန်တော်ရဲ့ဒီမှာတော့မြေပုံပေးမြေပုံပေးတော့ကျွန်တော်အစားအမြေပုံတော့မရှိရယ်နဲ့တော်ပြီးတော့လေ့ကျင့်တာပေါ့နော်နောက်မှတူရဲဟွာလေးတီးရတဲ့အတွက်ကြောင့်မလို့အားလုံးကြိုတိထားလို့ရှိရင်ကောင်းမယ်လို့ထင်ပါတယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော်ဒီကားမောင်းဖြည့်တဲ့ဟာလေးကိုသွားလိုက်မယ်နော်။အဲကျွန်တော်ကားမောင်းဖြည့်ဖို့ကိုယ်အလဲရောက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်ကားရဲ့အရင်ဆုံးစစ်ရမှာပါလဲဆိုလို့ရှိရင်ကားရဲ့ဒါတော့နော်post မှာလည်းပြောထားပြီနော်တယောက်ဟိုကားအောက်ကိုအရင်ကြည့်ပေါ့နော်ဒီအောက်မှာဒီကနေ quality မှာလာမယ်ဆိုလို့ရှိရင်ကျွန်တော်ဒီကနေကားရဲ့အောက်ကိုမောင်းကြည့်ကြောင်နေပါလေရှိတတ်တယ်ကျွန်တော်ဖြေတော့မှာကြောင်နေအဲ့လိုကားအောက်ထဲဝင်ဝင်သွားတာပေါ့နော်အဲ့လိုဝင်ကြည့်ကြည့်ပြီးတော့မှပဲဂျေအနောက်ကိုပြန်ပြီးတော့မှအနောက်ဘက်ကနေတစ်ချက်ပြန်ကြည့်ဒီလာဘေးကင်းလာပေါ့နော်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီဘေးနားမှာဝင်လာပြီးတော့ရက်ရမှာနော်ရက်ပြီးတော့မှဒီရဲ့ဒါလမ်းရှိရပေါ့နော်လမ်းမှာဆိုလို့ရှိရင်မှာကားဘေးကင်းလာမကင်းလာဆိုတာစစ်ပေါ့နော်ဘေးကင်းနေဆိုလို့ရှိရင်ဝင်ပြီးတော့ထိုင်လိုက်ပါနော်ကွာနံပါတ်1ဆိုလို့ရှိရင်ပထမဆုံးဖြေရမှာပေါ့เนาะကျွန်တော်ဝင်ထိုင်လိုက်ရေလို့ကွာနံပါတ်2ဆိုလို့ရှိရင်တယောက်ကဝင်ဖြေတဲ့ချိန်မှာတယောက်ကအနောက်ကဒီစောင့်ကြည့်ရကျွန်တော်၄ခါ၅ခါဖြေရ၄ခါအဲ့လိုလုပ်ရတယ်ပထမတစ်ခါပဲတယောက်ချင်းစီစစ်တာပေါ့เนาะနောက်ပိုင်းတော့အဲ့လိုမဟုတ်တော့ဘူးအရှေ့ကတယောက်ဖြေတဲ့ချိန်မှာအနောက်ကတယောက်ကလိုက်ကြည့်ပြီးရအောင်เนาะ F4 ကောင်းမှာပေါ့เนาะအနောက်ကကြားတဲ့လူကသူဘယ်လမ်းကြောင်းဘယ်လမ်းကြောင်းဆိုတာသိသွားတယ်ကိုဘာတိထားရမလဲဆိုတော့ကိုသိသွားတယ်ပေါ့เนาะအဲ့ဒါလေးကတော်တော်လေးပထမဆုံးကတော့ဟိုတကယ်တော့
အဆင်ပြေပေါ့နော်ဒုတိယလူတွေကတတိယလူကအဆင်ပြေသွားတယ်အရှေ့လူတွေမောင်းနေအောင်ကိုကပြန်ကြည့်လို့ရတာနော်โอเคအဲ့ဆိုကျွန်တော်ပြန်ဆက်လိုက်မယ်ဆိုလို့ရှိရင်တော့ကိုနေရာကိုရောက်ပြီဆိုလို့ရှိရင်အရင်ဆုံးဒီကျွန်တော်တွေခပတ်ကိုရင်ပတ်ပေါ့နော်အရင်ဆုံးသူ့ကိုဟိုပေးရမယ်ကျွန်တော်တို့ဒီ Zaidu Cap ရယ် Resident Cap ပေါ့နော် Zaidu Cap ရယ်နောက်ပြီးတော့မှသူ့ကိုပါလဲဆိုလို့ရှိရင် Reservation Cap ပေါ့နော်နှစ်ခုလုံးပေးရတယ်နှစ်ခုလုံးပေးလိုက်ပေါ့နော်အဲ့ဒီမှာသူကတော့မာမာနာမည်ဘလူပါညာပြလိုက်ပေါ့နော်အဲ့ဆိုလို့ရှိရင် Okay သူစစ်နေတဲ့အချိန်မှာကျွန်တော်တို့ပြင်ဆင်ရမှာနော် Jumbi State Kura Size ဆိုလို့ရှိရင်နော်ကိုဒီရဲ့ကာခပဲဂျိုပတ်အဲခုံကတော့နော်အဲနေရာကိုပြန်ရွှေ့ပေါ့နော်ကိုအဆင်ပြေနေတာချောပြန်ရွှေ့နောက်ပြီးတော့အရှိကြည့်မှာအရှိကြည့်မှာကိုလည်းနည်းနည်းပြန်ချိန်ပေါ့နော်ချိန်ရောချိန်ပြီးတော့ပဲအရှိလူကတော့ချိန်ပြီးတော့ပဲဒါပေမဲ့ကိုလည်းကိုယ့်ရဲ့အဆင်ပြေလို့ပြန်ချိန်ပေါ့နော်မချိန်တော့မှဟန်ပြပေါ့နော်နောက်ပြီးတော့ဘေးမှန်လည်းပြန်ကြည့်ပေါ့နော်အဆင်ပြေလား OK လားဆိုတာနော် OK ပြီဆိုလို့ရှိရင်တော့ဘေးနားမှာဒါတော့ရင်စစ်တက်လို့ရှိရနော်အဲကျွန်တော်ကတော့ဒီ online ကနေရတဲ့တက်ပုံမျိုးပေါ့နော်ရင်စစ်တက်လို့ရှိရအဲသူ့ကိုပေးလိုက်ပေါ့နော်အဲ့ဒီမှာ okay ပေါ့နော်အားလုံးအဆင်ပြေရပြီဆိုရင်သူလည်းတော့ jump တက်ခင်မစတာပေါ့နော်အဲ့ဆိုလို့ရှိရင်ရပြီ okay ဆိုလို့ရှိရင်เนาะကျွန်တော်ကတော့အရင်ဆုံး break ကိုနင်းထားအောင်เนาะ break နဲ့ break နင်းပြီးတော့မှဒီ set no เนาะ set no ပြီးတော့မှဒီကျွန်တော်ဒီ p ရနေ d ကိုပြောင်းပေါ့နော် park ဆိုတဲ့ဟာနေ d ကိုပြောင်းအဲ့မှာအားလုံးကကျွန်တော်ထပ်ပို့ပြီးကျွမ်းမယ်လို့ထင်ပါတယ်ဒါပေမဲ့ကျွန်တော်အသေးစိတ်လေးပြန်ပြောထားတာပေါ့နော်ဒီအောင်လို့ပါဒါဆိုလို့ရှိရင်တော့မယ်ဆိုလို့ရှိရင်လည်းဘေးရဟာလေးတစ်ချက်ပြန်ကြည့်ပေါ့နော်ဒီကြအနောက်ကိုလဲကြည့်ပြီးတော့မှပဲ baking နဲ့ဆိုမှစာထွက်တာပေါ့နော်အဲဆောက်တဲ့ချိန်မှာတော့ခလုတ်တွေရတယ်နော်ဒီချိန်မှာကားဆိုရင်ကားတော့လေးနဲ့လုပ်ရတာရှိတယ်ဒီချိန်မှာ step button လေးလုပ်ရတာရှိတယ်နောက်ပြီးတော့မှ handbrake ကိုဆွဲတဲ့ခါမှာလဲ handbrake ကဒီလက်နဲ့အဲ့လိုချရတဲ့ဟာလည်းရှိတယ်နောက်ပြီးတော့ခြေထောက်မှာနင်းရတဲ့ဟာလည်းရှိတယ်ပေါ့နော်အဲ့ဒါကားနစီးမျိုးရှိတယ်ကျွန်တော်လည်းကြုံသွားတာပေါ့နော်ပထမတစ်ခုကခြေထောက်မှာနင်းရတဲ့ဟာကျန်တဲ့၄ခါလုံးကတော့ကျွန်တော်ဒီ handbrake ပဲနဲ့နော်ဆွဲရတဲ့ဟာလည်းဟိုပထမတစ်ခုရဲ့ဆိုတော့အဲသူကအလုပ်ကွာတာပေါ့နော်။မှခါကျတော့ဖွင့်ရတဲ့ဟာတွေလို့ရှိရပါတော့။အဲကားလည်းမျိုးနှစ်စားလောက်ရှိတယ်ဆိုတော့သတိထားပြီးလုပ်ကြည့်ပေါ့နော်။မှမခက်ပါဘူး။အားလုံးကားကျွမ်းတဲ့လူဆိုတော့ပိုသိမယ်လို့ထင်ပါတယ်။ Okay အဲဆိုလို့ရှိရင်ကျွန်တော်တို့ကားထွက်စားထွက်ပြီးဆိုလို့ရှိရင်နော်။မှကားထွက်လိုက်ပါတော့။ထွက်ထွက်ပြီးချင်းကိုသူအရှိန်းမှာသူကျွန်တော်ဒါဆိုရင်ကျွန်တော်မျိုးပုံပြရမယ်နော်။ဒီမှာမျိုးပုံလေးကဒါကျွန်တော် future မှာရှိရတဲ့မျိုးပုံပေါ့နော်။တခြားပုံစံကလည်းတူတူပဲဖြစ်မှာပါပေါ့နော်။ဟိုနည်းနည်းလေးကွဲသွားတော့ရှိမယ်။ future ကတော့ကျယ်လဲကျယ်တယ်။အဲ့ပေါ့နော်။ Okay မှာကျွန်တော်တို့ဒီမှာစထွက်ရမယ့်ဟာဒီနေရာနဲ့စထွက်ရအောင်နော်။ဒီကနေစထွက်ရတယ်။စထွက်ပြီးတော့မှသူကဒီနောက်မှာလေဒီနေရာလေးမှာအပြန်အရောင်ဟိုဟာတိုင်ရှိတယ်။အာဝေးဘိုလိုနီတိုမက်တကူလာစားရနော်။အဲ့ဆိုအပြန်အရောင်တိုင်မှာကျွန်တော်ခဏရက်ရတယ်ကျန်နေပြီ။ခဏရက်ရှူးဆိုလာပြောဒီမှာခဏရက်ရရပြီ။ရက်ပြီဆိုရင် okay ပေါ့နော်။အဲ့ဆိုလို့ရှိရင် okay ဆိုရရဲ position ထွက်ပါဆိုရင်ကျွန်တော်ဒီမှာနံပါတ်6ရှိရေပေါ့နော်။ဒါတော့နံပါတ်6ကနေကျွန်တော်9 line ကွဲတော့ရတယ်ခါပြောတော့ A course နဲ့အဲဒါ B course လာဟုတ်တယ်နော် B course ကျွန်တော် C course ကြီးလာ B course ပေါ့နော်ကိုကနံပါတ်1ကားဆိုလို့ရှိရင် A course ကိုကနံပါတ်1ကားဆိုရင် A course နံပါတ်2ကားဆိုရင် B course တို့မဲ့ဆိုလို့ရှိရင်အတူတူပဲတနေရာတော့ပြန်စုံသွားပါမယ်နော်ဒီဘက်ကိုသွားတာနဲ့ဒီဘက်ကိုသွားပေါ့ရတယ်အဲ့ဒီမှာဒီနေရာမှာတုံမတယ်ဆိုတော့နော်ရရမယ့်နေရာရှိတယ်အဲ့ဒါလေးဒီဘက်ကိုရရဆိုရင်ဒီဘက်ကိုကဒီဘက်ကိုလည်းလာပြီးတော့မှပဲဒီမှာရက်ပေါ့နော်လုံးဝကိုရက်ပေါ့နော်ကားဘေးမလဲတဲ့အထိပေါ့နော်ကားဘေးတေချာဘောက်ကိုရက်ပေါ့နော်ရက်ပြီးတော့မှဘေးညာရှိဘေးကင်းလားမကင်းလားပေါ့နော်ကင်းဘေးโอเคလဲဆိုရင်နံပါတ်1ကဒီလိုဒီဘက်ကလာရမှာဒီဘက်ကလည်းလာပြီးတော့အနီးရောက်လမ်းကြောင်းတိုင်းပေါ့နော်မောင်းလာမှာဟိုးဆိုပြီးတော့ဟိုးဆိုပြီးတော့ပေါ့နော်အဲ့ချိန်မှာအရှင်ကိုဟိုနဲ့ဟိုမြင်ပေါ့နော်ဟိုအရန်မြင်တာလည်းမဟုတ်ဘူးအရန်နေလို့ရှိရင်အရန်ပြောခံရတယ်သူတို့ကလေအဲ speed တို့ dash တက်ခုလာစာရေပေါ့နော်အဲ့လိုမျိုးခဏခဏပြောခံရလို့ရှိရင်သူကအမက် short ခံရတယ်ပေါ့နော်သူကအဲ့ကြောင့်မို့ကျွန်တော်ဒီဒါလေးလာပြီးတော့မှကျွန်တော်ဒီမှာနေရာရောက်လိမ့်မယ်ဒီမှာ short guide book ဆိုလေးတွေ့လိမ့်မယ် short guide book ဆိုတွေ့မယ်ဆိုလို့ရှိရင်ဒီ short guide book ဆိုကိုကျွန်တော်ကြော်ရမှာလေနော်ဒါကျွန်တော်အန်ရရှိရဆိုတဲ့ဟာလေးပေါ့နော်မှာကားပြက်တည်ရှိရင်ရှိနိုင်တယ်တခြားအန်ရရှိတဲ့ဟာလေးနော်ဒီလိုဟာလေးဟာလေးရှိတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးဟိုဘေးကိုအရင်ကြည့်ပေါ့နော်ဘေးနောက်ဟိုအရင်ဆုံးမှန်ကိုကြည့်မှန်ကြည့်ပြီးတော့မှဘေးမှန်ကြည့်ဘေးမှန်ကြည့်ပြီးတော့အနောက်ကိုလိုပါအနောက်ကိုကြည့်ပေါ့နော်အောင်အရင်ဆုံးအချက်ပြပြီးကျွန်တော်လောတော့နော်အချက်ပြပြီးရေလောနော်ကျွန်တော်ညာဘက်ကိုကိုွင့်နေပါနော်အချက်ပြပြီးဒီလောက်ဝင်ကျင်ပါပြပြီးတော့မှဘေးကင်းကင်းစစ်ပြီးလို့ရှိရင်ညာဘက်ကိုနည်းနည်းကိုွင့်ပါနော်ညာဘက်ကိုနည်းနည်းကိုွင့်ပြီးတော့မှတက်သွားဒီနိုင်ရောက်ချိန်မှာကျွန်တော်ရေဘယ်ဘက်ကိုအချက်များပြပြီးတော့မှဘယ်ဘက်ကိုပြန်ကြည့်ပါနော်အဲဒီရဲ့မန်ကိုမန်ရှေ့မန်ကြည့်မယ်အဲဘေးမန်ကြည့်မယ်အနောက်မန်ကြည့်မယ်ကြည့်ပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့အဲမှာကြည့်ပြီးမှဒီစတီရအောင်꿰နော်မဟုတ်လို့ရှင်အဲ့လည်းအမတ်ရှော့ခံရတယ်ကျွန်တော်အဲ့ဒါပြောခံရတာပေါ့နော်အဲ꿰ပြီးရောမှာဘယ်ဘက်ကို꿰အဲ့ဒီမှာ net speed မြန်လိုက်နော်ဒီအဲ့ဒါဇာမဲ꿰ပြီးတော့ဆိုရင် okay ဒါ shoe ဆိုလာလိုက်တာ
လာပြီးတော့မှကျွန်တော်ဒီနန်းရောက်လာပြီဆိုလို့ရှိရင်ညာဘက်ကို꿰ခိုင်တော့နံပါတ်4ကိုဒါဆိုလို့ရှိရင်ညာဘက်ကို V2 ဒီမှာကတက်ခွာဆိုင်ပေါ့နော်โอเคအဲ့မှာအဲ့တူတူအဲ့နေရာမှာကျွန်တော်ရဲ့ကားနှစ်ကဘာလို့ပွာရောမလဲဆိုလို့ရှိရင်အဲ B မှာရောက်တဲ့ကားဆိုလို့ရှိရင်သူကဒီလိုပဲဟိုညာဘက်ကို꿰ရမယ်တောက်လျှောက်သူကဝေးမောင်းရတယ်ကျွန်တော်ဝေးမောင်းရတယ်ရှော့ဘိုက်ဘူးဆိုတော့မရှိဘူးအဲကျွန်တော်ကလဲတော့ကမရှိဘူးเนาะဒီမှာတော့ရှော့ဘိုက်ဘူးဆိုရှိတယ်အဲကျွန်တော်ကမရှိဘူးထင်တာပဲပေါ့နော်ဒါမို့လို့သူကလို့ဒီလိုကနေ꿰ခံတယ်ကျွန်တော်မိတ်တော့မိပါအဲအဲကြောင့်မို့ဒီကနေလာပြီးတော့မှပဲဒီလို꿰တာလည်းဖြစ်နိုင်တယ်ဒီမှာဒီလို꿰တာဖြစ်နေမှာเนาะအဲ့ဒီမှာလည်းမှာဒီမှာလည်းရှော့ဘိုက်ဘူးဆိုတာဒီဘက်ရောက်နေရဆိုတော့ကိစ္စမရှိဘူးเนาะကျွန်တော်ဒီလိုပါလို့ဆိုဒီတိုင်းဆက်တိုက်ကိုပဲမောင်းလိုက်ရင်ဆက်တိုက်ကိုပဲမောင်းလိုက်ရှင်မှာတော့ကျွန်တော်ဒီမှာဘယ်ဘက်ကိုပြန်꿰ရလိမ့်မယ်เนาะဒါဘယ်ဘက်ကိုပြန်꿰ရမယ်တော့ကျွန်တော်ညာဘက်ကိုပြန်꿰ရမယ်ဆိုဒီမှာဟို cost ကစုံသွားပြီတူသွားပြီအဲ့ဒါသူပဲတနေရာပဲ꽈ရအောင်เนาะအဲ့တော့ကိုက A ဖြစ်မလား D ဖြစ်မလားဆိုတော့တနေရာပဲ꽈ရအောင် Okay ဒါဆိုလို့ရှင်ကျွန်တော်ဒီမှာလာမယ်ပေါ့နော်လာပြီးတဲ့ချိန်မှာတော့အရင်ဆုံးကျွန်တော်တို့ညာဘက်မှာမိကြီးပေါ့နော်14ကို꿰ပါဆိုပြီးတော့ချိန်မယ်မိကြီးကမှတက်ခွာဆိုင်ပေါ့နော်ညာဘက်ကို14ကို꿰ပေါ့နော်ဟိုဒီ14ကိုရောက်သွားပြီဆိုလို့ရှိရင်ဒါကျတော့ကျွန်တော်တို့ဒါအချက်ခံလို့ပဲအဲဒီတစ်ချက်ပြမယ်အဲဘေကင်လာစစ်မယ်စစ်ပြီးတော့မှပဲအဲ꿰ပေါ့နော်โอเคပါအဲ့လို꿰လိုက်တဲ့ချိန်မှာဆိုလို့ရှိရင်တော့ဒါ4ထောင်းနေเนาะဒီ4ထောင်းချင်းချင်းလေးအဲမအားလုံးလေ့ကျင့်မှုတွေတော့ကျန်ချင်းချင်းလေးပေါ့နော်လုံးဝကိုပဲကာတစည်းစာလောက်ပဲရှိရပုံစံမျိုးနည်းနည်းတော့ဘေးမှာတော့ရှိပါအဲ့ဒီမှာချင်းချင်းလေးကို꿰ရတဲ့ချိန်မှာတော့လုံးဝ speed ကို short ချလိုက်ပေါ့နော် speed short ချပြီးတော့ brake လေးနဲ့ easy နင်းလိုက်ပေါ့နော်နင်းပြီးတော့မှဖြည်းဖြည်းချင်း꿰ရတာပဲ꿰ရတဲ့ချိန်မှာဒီနားမှာတိုင်ရှိရတယ်တိုင်ကိုလည်းလုံးဝမထိရဘူးပေါ့နော်တိုင်ကိုလည်းမထိလိုက်တိုင်ကိုထိရဆိုလို့ရှိရင်တော့တော့ ဟိုဒါမရတော့ဘူးနောက်ပြီးတော့ဘေးကခုံလေးဒီလမ်းရဲ့နည်းနည်းမြင့်တဲ့ခုံလေးပေါ့နော်အဲ့ခုံလေးကိုကြော်လို့ရှိရင်လည်းမရဘူးအဲ့ဒီကြော်လာလို့ရှိရင်ချက်ချင်းကိုနောက်ပြန်ဆုပ်ပြန်ပြီးတော့ပြန်ပြီးတော့ကိုေးပေါ့နော်အဲ့နည်းနည်းခက်တော့ခက်မယ်ရှုပ်တယ်ပေါ့နော်အဲ့မဟုတ်လို့ရှိရင်ဆက်ပြီးတော့မောင်းလာလို့ရှိရင်သွားပြီမရတော့တော့အောက်တူဆိုပြီးတော့ချက်ချင်းကိုခါရဲတန်းပြန်ခံလိုက်တာပေါ့နော်အဲ့လိုမျိုးအဲ့ဟာပြီးတော့မှအောင်မြင်သွားတယ်ဆိုလို့ရှိရင်သူကဒီဘက်ကိုလာပြီးတော့မှပဲညာဘက်ကိုပြန်ကိုေးပေါ့နော်ညာဘက်ကိုကိုေးခြင်းကိုပဲဒီမှာသူကရှော့ဘိုက်ကူဆုပ်ပြန်တွေ့ရောအဲ့ချိန်မှာဖြည်းဖြည်းချင်းခံလို့ပဲနော်အဲ့တတိထားဒီထားပြီးတော့မှပဲပြန်စစ်ပြီးတော့ပြန်ညာပြန်ကြော်ပေါ့နော်ပြန်ကြော်ပြီးတော့မှသူကညာဘက်ကို꿰ခံတယ်ဒီဘက်ကိုပြန်꿰ရအောင်နော်ဒီဘက်꿰3နံပါတ်3ကိုဒီဘက်꿰꿰ပြီးချိန်မှာနံပါတ်7မှာ S 꿰လေးရှိ S 꿰လို့လည်းဖြည်းဖြည်းချင်းစီပေါ့နော်ကျွန်တော်ဒါဆိုရင်ခဏခဏလေးကျွန်တော်ဘယ်ကိုလဲအားနည်းတယ်လို့ပြောရမှာနော်ဘယ်꿰လို့ရှိနေလဲခက်တယ်လို့ထင်လာရတယ်အဲ့ချိန်မှာဆိုကျွန်တော်အများအားဒီညာဘက်ကြာနေအောင်ပေါ့နော်ဖြည်းဖြည်းချင်း꿰ရတဲ့ချိန်မှာလေဒီဘိန်းကအများအားဒီခုံကိုတင်တင်သွားတာပေါ့နော် quality မထားမိလိုက်အဲ့အားလေးပဲဟိုနောက်ဆုံးဖြည့်တဲ့ခါမှာလည်းလူပဲခုံတင်သွားတယ်လို့ခံစားရတဲ့ကော့ကိုပြန်ပြီးတော့ဟိုပြင်လိုက်တာပေါ့နော်တင်လားမတင်လားကိုလည်းမသိတော့ဒါပေမဲ့တော်အဲ့လိုဖြစ်မှာပေါ့နော်အဲ့ချိန်မှာလည်းဒီကနေ့ပြန်ကြွေးလာဖြည်းချင်းကြွေးပါနော်တော့က speed ကိုမလုံးနဲ့ပေါ့နော်စိတ်အေးအေးလေးနဲ့တော့ထားပါကိစ္စမရှိပါဘူးနည်းနည်းလေ့ကျင့်လာလို့ရှိရင်တစ်ခါတစ်ခါလေ့ကျင့်လာလို့ရှိရင်တော့နော်ပုံမှန် join လို့ရပါတယ်ကျွန်တော်ဟာစသိမောင်းနေကြမှာမဟုတ်တဲ့လူမျိုးလို့ပါနော်โอเคပါအဲ့ဟာပြီးတော့ထွက်လာပြီးတော့မှလေထွက်လာပြီးတဲ့ချိန်မှာကိုယ်နံပါတ်ကိုပေါ့နော်ဒီကိုယ်မှာအဲ့ချိန်မှာတော့ဒီနံပါတ်ကိုဆိုလို့ရှိရင်နော်ဒီဘက်ဘက်ကိုပြန်ကြွေးပေါ့နော်ဒီဘက်ကိုပြန်ကြွေးပြီးမှနံပါတ်5တည်နေတယ်နံပါတ်5ကိုဒီဘက်ကိုပြန်ကြွေးဘယ်ဘက်ကိုပြန်ကြွေးကိုပြီးဒီနံပါတ်မီးပွိုင်းရှိတယ်ဒီမှာမီးထားပါတော့မီးပွိုင်းရှိတယ်မီးပွိုင်းနံပါတ်တော့ရက်ပေါ့နော်မနီးရဆိုလို့ရှိရင်ရက်မနီးဘူးဆိုလို့ရှိရင်သွားနောက်ပြီးဒီနံပါတ်လားမသိဘူးဒီမိတ်တုံမိတ်တုံလေးနဲ့အဝါရောင်လေးရှိတယ်အဝါရောင်လေးရှိတော့လေအမိတ်တုံမိတ်တုံလေးဟာလေးနေရာကိုလည်းဖြည်းဖြည်းချင်းစီမောင်းပေါ့နော်ဖြစ်နေလို့ရှိရင်ရက်လိုက်တာကောင်းတာပေါ့နော်ရက်ပြီးတော့မှဒီချင်ညာကြည့်ပြောပါမောင်းပေါ့နော်ဒါတော့တက်သူပြောတာသူရဲ့ဟန်တန်းကိုမာကာဆဲပါမျိုးပေါ့နော်အဲ့ဒါဆိုလို့ရှိရင်ရက်လည်းရတယ်လို့ဖြည်းချင်းစီမောင်းပေါ့နော်အခြေအနေကြည့်ပြီးတော့မောင်းပြီးတော့မှဒီမှာနော်အဲဒီကိုရောက်ပြီဆိုလို့ရှိရင်ညာဘက်ကို꿰တယ်လားအဲ့ဒီမှာ꿰ရခြင်းပါဆိုရင်ဒီဘက်ကရှာဆန်ဟန်ကိုပေါ့နော်ဒီဘက်ကိုလည်းလမ်းပြောင်းရတယ်အဲ့ပြောင်းတဲ့ခြင်းပါလေတေချာပြန်စစ်ရှေ့မှန်ဘေးမှန်လူကပြန်ကြည့်ပြီးတော့မှဒီလမ်းကြောင်းပြောင်းပေါ့နော်ပြောင်းပြီးတော့မှဒီဘက်ကိုလာဒီဘက်ကိုပြန်လောက်ပေါ့နော်အဲ့ဒါပြန်ပြီးတော့မှဒီတိုင်းလာပြီးတော့မှပဲကျွန်တော်တို့ဒီလာတဲ့ချိန်မှာဒီနေ့လေးကွဲတော့မသိဘူးဒီနေ့မှကျွန်တော်ဆိုလို့ရှိရင်ဒီရဲ့ဟိုလေးရှိတယ်ဒီတောင်းရှိပြီးဖြည်းပေါင်းဆိုပုံနမီလမ်းချာလေးရှိတယ်အဲ့ညာမှာလည်းဖြည်းဖြည်းပေါင်းတော့မှရက်ရက်ပလိုက်နော်ရက်ပြီးတော့မှအခြေအနေကြည့်ဖြည်းဖြည်းပေါင်းမောင်းပြီးတော့မှဖြည်းဖြည်းချင်းလာပြီးတော့မှကျွန်တော်တို့ဒီတုံညာဆိုတဲ့နေရာဒီမှာဒါလည်းဒါရောပုံတကယ်ပြန်ကွဲတဲ့နေရာကွဲတယ်အဲတုံညာဆိုတဲ့နေရာကြီးကနေပြီးတော့မှကျွန်တော်တို့ကွဲလိုက်လို့ရှိရင်ကိုကျွန်တော်တို့ဒါနာပေါ့နော်ကျွန်တော်တို့ကဒီလိုလားမသိဘူးနော်အဲ့လိုပုံစံလေးနဲ့ဒီကနေပြန်ကွေးလိုက်တာဟုတ်တယ်ဒီလိုပြန်ကွေးလိုက်ပြီးတော့မှဒီဘက်ကိုပြန်မလာတော့ကျွန်တော်တို့ကဟုတ်ဒါဟုတ်တယ်ဒီခါလေးလေး sorry
ဒါလေးပြန်လာပြီးတော့မှပဲကျော်ဒီဘက်ကိုပြန်ကိုနော်နံပါတ်3ကနေတုံညအောင်ဒီပြန်ကိုကိုဒါတုံညတယ်ဒီဘက်ကတုံညဟုတ်တယ်3ကိုပြန်လာပြီးတော့ဒီမှာပြန်ကိုပြီးတော့မှပဲကျွန်တော်ကိုအရင်ဒီရက်ထားတဲ့နေရာကိုပြန်လာပြီးရက်ရအောင်နော်ဟိုအဲ့ဆိုရင်အချိန်အနည်းငယ်ဆိုလို့ရှိရင်နော်ဟိုအရင်လည်းမကြောက်ဘူးပြောမယ်ဆိုလို့ရှိရင်လွယ်လို့ပြောရရင်ကောင်းမွန်တဲ့လူက AC ပဲဟိုတတိထားမဲ့အချက်လက်လေးတွေကိုဟိုမှတ်ထားလို့ရှိရင်နော်ဟိုကိစ္စမရှိတခါနဲ့တော့အောင်နိုင်တယ်လို့ပြောလို့ရအောင်နော်ကားလည်းမောင်းတက်တယ်ဂျပန်ရဲ့တတိထားမဲ့အချက်လက်တွေသိနေဆိုလို့ရှိရင်အဲအောင်နိုင်ပါတယ်ဟိုအချိန်ကလည်းဘယ်လောက်မှမရှိဘူးတစ်ဖက်ပဲပဲရတဲ့ကိစ္စပဲနော်အဲအချိန်တော့တတိခန့်မှန်းကြည့်တော့5မိနစ်ကျော်လောက်ပဲရှိလောက်မသိဘူးနော်အဲအချိန်တော့ဟိုဘယ်လိုပြောမလဲဆိုလို့ရှိရင်နော်အဓိကတော့ကားမောင်းတက်လားမတက်လားဆိုတော့သူကကြည့်မှာပေါ့နော်တေချာကားလိုက်ငြိမ်လေးမအောင်တဲ့ပုံစံနော်ကိုကိုဒီကိုစပေါ်နေမျိုးလည်းမဟုတ်ဘူးနော်အဲမျိုးတွေစစ်မယ်နောက်ပြီးတော့မှတေချာဟိုဒီစစ်မစစ်ပေါ့နော်ခဏလိုလိုပဲရှေ့မှန်ကြည့်လားဘေးမှန်ကြည့်လားအနောက်မှန်ကြည့်လားတေချာစစ်မစစ်ကိုသူကစစ်မယ်စစ်ပြီးတော့မှပဲအဲဒီလို speed နေလားညံလားပေါ့နော်ညံနေရလည်းမဟုတ်ဘူးညံလုံးလည်းမဟုတ်ဘူးပေါ့နော်နောက်ပြီး short bike ကိုစစ်ပေါ်မှာဘယ်လိုစစ်မလဲเนาะနောက်ပြီးဒီအကွေ့တွေပါတယ်เนาะအကွေ့မှာတေချာဘေးကင်းစကင်းစစ်တာပုံပြီးတော့အရေးကြီးမှာလို့ထင်တယ်နောက်ပြီးတော့မှဒီနန်းက4000ဟာကိုဟိုတေချာဖြတ်နိုင်လားနောက်ပြီးတော့မှဒီရဲ့ SQ ကိုတေချာဖြတ်နိုင်လားเนาะအဲ့ဟာပြန်ဖြတ်လိုက်မယ်နောက်ဆုံးထိသူကစစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တွေလုံးဝတတိကြီးကြီးလေးနဲ့ဒီဒီဇိုင်းနဲ့မောင်းရတာပေါ့เนาะကရမ်းကျွမ်းတယ်ဆိုပြီးဆရာကြီးစိုင်လည်းတော်တော်လုံးမရဘူးတော့ကမောင်းတက်မောင်းတက်ပုံလိုမျိုးနဲ့တွားပြီးတော့မှလည်းလုံးလုံးမရဘူးเนาะအီစီလေးနဲ့တီတီတီလေးနဲ့ကိုကဒီကားကိုတေချာလေးမောင်းနိုင်ပါတယ်ပေါ့နော် control လုပ်နိုင်ပါတယ်ဆိုတဲ့ပုံစံမျိုးနဲ့ပြလို့ရှိရင်တော့လုံးဝဘယ်AC အောင်တယ်ပေါ့နော်တစ်ခါလေးနဲ့လည်းအောင်နိုင်ပါတယ်တစ်ခါမှဟုတ်လည်းရှိတစ်ခါကိုကတိတ်ထာမသိတဲ့အတွက်ကြောင့်နှစ်ခါလောက်ဆိုလို့ရှိရင်လည်းအောင်ပါတယ်ပေါ့နော်တချို့လည်းသုံးခါလောက်ပေါ့နော်အဲ9ခါဆိုလို့ရှိရင်ကျွန်တော်တော့ဆိုးလေတော့ပါကျွန်တော်တိတ်ပြီးတော့ကားမောင်းမကျွမ်းတဲ့လူကြောင့်မလို့ပါโอเคပါကျွန်တော်ပထမတစ်ခါကြာလာပါလဲဆိုလို့ရှိရင်ကျွန်တော်ဒီထိပဲလာလိုက်ရတယ်ဒီထိလာပြီးတော့မှပဲသူကဒီကိုဆက်မသွားခန်းတော့ဒီကိုပဲတစ်ခါလာပြီးတော့မှတန်းပြန်ခိုင်းတော့မကြောက်ချင်ပဲတော့မှပဲအဲကျွန်တော်ပြောတဲ့ပုံစံကကျွန်တော်ကားတာယာရဲ့အခြေအနေကိုသိပြီးမသိဘူးပေါ့နော်တေချာတိအောင်လုပ်ပါဆိုတဲ့ပုံစံမျိုးနဲ့ဆိုတော့ဒီနန်းမှာပဲတူတူပေါ့နော်ကျွန်တော်အွေလေးမှာမာရာစိတ်ထဲမှာတမျိုးဖြစ်သွားတဲ့ပုံစံဆိုတော့ဒါလေးပါဖြစ်သွားနေတယ်အဲ့ဒါတစ်ခုလေးပေါ့နော်သိပြီးတော့တေချာယံပြောအဲ့ဒီအဲ့ရဲ့စာစရာဒုတိယတစ်ခေါက်ကကျွန်တော်ကလုံးဝသွားပြီးတော့ထက်လေးမကျင့်မယ်နဲ့သွားဖြည့်အောင်ဒီခေါက်ကအောင်မမလားဆိုတဲ့စိတ်ကတော့ရှိရပေါ့နော်မတေချာတော့ဘူးပေါ့နော်အောင်တော့ပါဘူးပေါ့ဆိုပြီးတော့မောင်းတယ်ဒီမှာပထမတစ်ခေါက်ထင်တာတစ်ချက်ကိုတော်တော်လေးအဆင်ပြေပြေမောင်းနိုင်တယ်ပေါ့နော်အဓိကဘာမှားသွားလဲဆိုတော့အချက်ပြမီပြတဲ့အချိန်မှာကျွန်တော်အရန်နေတာပါပေါ့နော်အဲကြောင့်ဒီကကျွန်တော်တို့ဒုတိယအချိန်တော့မိန်းမကြီးပဲမိန်းမကြီးပေါ့နော်ဝင်းကောင်ဝင်းကောင်အချက်ပြအချက်ပြဆိုတာပြဒီမှာလာပြီးတစ်ခါအဲ့ဒီမှာလာတယ်ပြန်လာတစ်ခါပေါ့နော်နှစ်ခါသုံးခါလောက်ကိုသူပြောတဲ့အချက်မျိုးကျွန်တော်အနိုင်နေနေညော့သွားတယ်သူပြောပုံရဆိုရှင်ကျော်ကြီးမလေးခုံမော်တင်သွားတယ်ဆိုလားမသိဘူးကျွန်တော်လည်းတတိမတ်ခုံမော်ကျွန်တော်လည်းပြောတာပေါ့နော်အဲ့ဒါရှိမယ်သုံးခါမျိုးတော့အကုန်မရတော့ဘူးเนาะကျွန်တော်ကဒီချာလေးကိုဒီကာမောင်းဂျပန်ရဲ့ကာမောင်းတင်နေဆရာနဲ့သုံးခါလေးခါလောက်လေးနိုင်လောက်လေးချင်လိုက်တယ်လေးနိုင်တချင်ပြီးတော့မှယုံကြည်ချက်ကလည်းရှိတော့ရှိတော့လာတာပေါ့နော်ဟိုအဆင်ပြေတဲ့ခါလည်းရှိတယ်ဒါကြောင့်အဆင်ပြေတဲ့ခါလည်းရှိတယ်ပေါ့နော်အဲ့လိုအခြေအနေနဲ့သွားလုပ်တယ်သွားလုပ်တဲ့အခါမှာကျတော့ကျွန်တော်ကြားလိုက်လို့အရန်ကျက်တာပဲသူကကျွန်တော်ကားမောင်းတာတိတ်ပြီးတော့မှသူပြောတာမျိုးအစုံပဲပေါ့နော်ကျွန်တော်စိတ်ထဲကြီးကြားသွားတာပဲသူပြောတာလည်းခဏဆိုရင်စတီယာကင်တဲ့ခါမှာနော်အရင်ကြည့်ပြီးတော့မှဒီလိုကျွန်တော်ကလည်းလို့ဝေးနဲ့ကြည့်တဲ့ပုံစံဖြစ်သွားတာပေါ့နော်အဲ့လိုမျိုးပုံစံဖြစ်သွားတာရယ်ကိုအမှန်ဆိုလို့ရှိရင်ကြည့်ပြီးတော့ OK လဲဆိုမှဒီစတီယာကိုလက်ရအောင်ပေါ့နော်အဲ့ဒါရှိနေအဲ့ဒါကိုပြောတာရယ်နောက်ပြီးတော့ဒီ SQ မှာလည်းမြားဟွာအပေါ်တင်သွားတယ်ပေါ့နော်ဒီခုံလေးပေါ်တင်သွားတယ်ပေါ့နော်ကျွန်တော်သတိကိုမထားမိတာပါနော်ကောအောင်နောက်ပဲအောင်နောက်တယ်လို့လည်းထင်သွားတာပေါ့နော်အဲသုံးခါသူအများကြီးပြောသွားတော့လေနည်းနည်းစိတ်တောင်ကြာသွားတော့လေစိတ်ကြာအောင်ပါသုံးခါတော့ကြာသွားပြီနော်ဒါပေမဲ့၄ခါကြာရင်တော့တေချာပေါအောင်ပါပါဆိုပြီးတော့မှလည်းတိသွားပြီပေါ့နော်မှလည်းရတယ်နောက်တစ်ခါတော့သွားလေးလေ့ကျင့်ပြီးတော့မှလည်း၄ခါမြောက်မှာတော့အကုန်လုံးအဆင်ပြေတယ်ဒီပုံစံတိုင်းပဲကျွန်တော်က၄ခါမြောက်မှာလည်းအကုန်လုံးအဆင်ပြေပါနောက်ဆုံးအဆင်ပြေတာဒါလည်းဒီနေရာလေးမှာပဲလေအရှိဒီဒီမှာကိုယ့်ရဲ့အချိန်မှာအရှိဘင်းကလွတ်သွားပြီးတော့အနောက်ဘင်းကဒီအပေါ်တင်သွားတာအကုန်လုံးသူတင်သွားတဲ့အချိန်မှာအာဆိုတိရတိရဒါပေမဲ့ကတော့ဟိုမရက်မိလိုက်တာပေါ့နော်အဲလုံးဝဟိုကိုတက်တဲ့ချိန်မှာနည်းနည်းလေးနောက်ကျတော့စက္ကန့်ပိုင်းတော့ပဲနောက်ကျတော့လည်းကြောက်မှာအာသွားပြီငါရှုံးပြီပေါ့ကျပြီဆိုပြီးတော့မှလေနော်အဲထင်လိုက်တာထင်လိုက်တဲ့အတိုင်းမှာပဲသူတို့ကဒါတော့လုံးဝအောင်ပြီးလို့မရဘူးပေါ့နော်အဲမောင်းဖြတ်သွားတဲ့ကျောင်းပေါ့အဲ့ဟာလေးကိုခုံမော်တင်ထားလို့ရှိရင်အချက်ချင်းကိုပြန်ပြီးတော့မှပဲနောက်ဆုံးပြီးပြန်မောင်းလိုက်လို့ရှိရင်အဲ့တုံး၄ခါမြောက်မှာကျွန်တော်အောင်နိုင်တယ်ပေါ့နော်နောက်ဆုံးလည်းဆိုတော့အဲသဘောရန်ကောင်းတယ်အဲဟိုအူလေးရပါတော့အခုအရှက်တယောက်လည်းအောင်သွားတယ်ဆိုတော့သူဘောကောင်းတယ်
အဲ့လည်းတော်ရင်မရတော့ဘူးဆိုပြီးတော့မှအဲ့တစ်ပတ်အတွင်းမှာပဲတရက်ချလောက်ပဲဆိုပြီးတော့ပြန်ဖြည့်မယ်ပေါ့မကြည့်တော့ဘူးပေါ့နော်အဲ့ပြန်ဖြည့်မယ်ဆိုတဲ့အကြောင်းမလို့ငါးကောင်ရောက်မှာတော့မိုးကလည်းအရင်ယွာတယ်အဲ့ဒီကမိုးကလည်းအရင်ယွာတယ်ဆိုတော့မိုးယွာရင်တော့စိတ်ပူတာပေါ့နော်ဒီမှာမိုးတွေနဲ့ဒီရဲ့ဟွာလေ wiper တွေပါနေတယ်ဆိုလို့ရှိရင်နောက်ပါအဲ့ဒီကလည်းလမ်းညာလေးကြီးနေရရောဒါပေမဲ့ကိုစူးစမ်းမယ်ပေါ့တေချာပေါ့အောင်မယ်ဆိုတဲ့အတိုင်းပဲကျွန်တော်စူးစမ်းပြီးတော့မှဒီမှာဆိုလို့ရှိရင်ကျွန်တော်ဖြတ်တဲ့ချိန်မှာလေးကြီးတွေအများကြီးပဲကြီးတွေအိုင်နေရဒါကြီးတွေအများကြီးအိုင်နေရမိုးကလည်းယွာတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့ကျွန်တော်အားလုံးကိုဒီထဲမှာတစ်ခေါက်လေးပဲထင်လိုက်မိရပါတော့ပေါ်များတက်လိုက်မလားလို့ထင်လိုက်မိနေလည်းမဖြစ်သွားဘူးမတက်မိထင်တာပဲမပြောတတ်ဘူးဒါပေမဲ့ကျွန်တော်ပြန်တင်လိုက်တယ်အနောက်ကိုပြန်ဆုတ်လိုက်တယ်ပြန်ဆုတ်ပြီးပြန်ကြီးကွေ့လိုက်တယ်ကွေ့ပြီးတော့မှအားလုံးအဆင်ပြေချွတ်ချောမွေးနေပြန်လာတဲ့ခါမှာတော့ဂေါကခွဆိုပြီးတော့ဘယ်လိုပြောလို့ပြောတော့မသိဘူးအဲ့လိုဟောလေကြောက်လာလို့ရှိရင်လောကစိတ်တက်ကအောက်ဆုံးကြီးကိုကြောက်လာလိမ့်မယ်ဒီဆောင်ရွက်အွန်လိုင်းမှာမလားပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းကားအရန်ကိုကျွမ်းကျင်နေတဲ့လူမဟုတ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒါမဲ့လည်းတဖြည်းဖြည်းနဲ့ငါးခါလောက်ဖြည့်ချင်မှာတော့ဒီဖြည့်ပုံဖြည့်လေးလည်းတိသွားပြီကားပေါင်းတဲ့ပုံစံကလည်းကိုကလည်းပူတိသွားတဲ့အတွက်ကြောင့်မလို့ယုံကြည်ချက်ကတော့ရှိတာပေါ့နော်ဒါမဲ့ရန်တင်းကျပ်လွန်အားကြီးတဲ့ဆရာဆိုလို့ရှိရင်တော်တော်လေးပေါ့နော်ယုံကြည်ချက်တွေပျောက်သွားနိုင်တယ်မာနော်တစ်ခါတစ်ခါဖြည့်လူတွေကတော့ယုံကြည်ချက်ရှိရှိနဲ့ဖြည့်တယ်လို့တော်တော်လည်းပြောလို့မရဘူးပေါ့နော်အဲ့ဒါကြောင့်မလို့ကအဲ့ဒါကြောင့်မလို့ကားမောင်းဖြေချင်ကျွန်တော်ပြောတဲ့အချက်လက်လေးတွေအရင်အရေးကြီးပါတယ်တေချာလေးကိုလေ့ကျင့်သွားပေါ့နော်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ကတော့ဗီဒီယိုလေးပြလို့မရတဲ့ကြောင့်မလို့မြေပုံလေးကိုထောက်ပြီးတော့မှစဉ်းစားသွားတာပုံစံဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့တခြားကိုယ်နဲ့တည့်ရတဲ့ငယ်ရင်းတွေပါတယ်လဲသွားပြီးတော့မေးကြည့်ပါကျွန်တော်လည်းကျွန်တော်တည့်တဲ့လောက်ကိုအကုန်လုံးကိုပဲတစ်ခုမှမကျန်ဘာတစ်ခုမှမကျန်အကုန်လုံးကိုရှင်းပြသွားတာပါလိုအပ်ချက်တွေရှိနိုင်ပါနော်တခြားနေရာမှာလည်းတိတ်မကွာတော့ပါဘူးအဓိကတော့တည်မှာကျွန်တော်အဓိကစစ်မနေရာတွေရှိမယ်ဒီ L အကွေတွေရှိမယ် S အကွေတွေရှိမယ်ပေါ့နော်ပုံစံ generation ကွဲတော့ရှိမယ်ရှိနိုင်မယ်ဒါပေမဲ့ဒီပုံစံကဒီပုံစံအတိုင်းပဲเนาะအဲ့ဒါမှသတိထားမယ့်ဟာလည်းဒီပုံစံအတိုင်းပဲအဲ့ဒါကြောင့်မလို့အားလုံးကဒီရဲ့ဟိုကိုယ့်ရဲ့ကိုယ်ဖြေမဲ့နေရာရဲ့မြေပုံလေးတခြားပြန်ကြည့်နောက်ပြီးတော့မှသတိထားမယ့်အချက်လေးတခြားပြန်စစ်ပြီးတော့မှပဲအကောင်ဆုံးပြန်ဖြေလို့ရှိရင်เนาะတခါတည်းနဲ့အောင်နိုင်ပါတယ်เนาะโอเคပါအားလုံးအဆင်ပြေကြပါစေတစ်ခါတည်းနဲ့အောင်ပါစေပေါ့နော်โอเคဒါဆိုရင်ဒီနေ့ရဲ့ဗီဒီယိုလေးကိုလည်းကြည့်ရှုပြီးတော့အားပေးကြပါတယ်အကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာလည်းအားပေးကြပါအောင်เนาะအဲကျွန်တော်ရဲ့ channel ကိုလည်း subscribe လုပ်ထားလို့ပါအောင်အားလုံးကိုကျေးဇူးတင်ပါတယ်